ရန်ကုန်မြို့ရဲ့ရေရှည်တည်နှံ့သောမြို့ပြသွားလာမှုစီမံခန့်ခွဲရေးဥရောပသမဂ္ဂစီမံကိန်းအတွက်ဥရောပသမဂ္ဂကယူရို6သိန်းကျော်ကူညီမှာဖြစ်ပါတယ်ဧပြီလ28ရက်နေ့ကရန်ကုန်မြို့တော်ခမာမှာပြုလုပ်တဲ့ရန်ကုန်မြို့ရဲ့ရေရှည်တည်နှံ့သောမြို့ပြသွားလာမှုစီမံခန့်ခွဲရေးဥရောပသမဂ္ဂစီမံကိန်းစတင်ခြင်းအခမ်းအနားမှာရန်ကုန်မြို့တော်စီမံသားရေးကော်မတီမြို့ပြစီမံကိန်းရေးဆွဲရေးဌာနခွဲကလက်ထောက်ဌာနမှဦးဝင်းနိုင်ထွန်းကအခုလိုပြောကြားလိုက်တာဖြစ်ပါတယ်။ရန်ကုန်မြို့တော်စီမံသားရေးကော်မတီကိုအီတလီအဖွဲ့အစည်းတစ်ခုက2014ခုနှစ်အတွင်းကရန်ကုန်မြို့ရဲ့ရေရှည်တည်နှံ့တဲ့မြို့ပြသွားလာမှုစီမံခန့်ခွဲရေးဥရောပသမဂ္ဂစီမံကိန်းကိုကန့်လန့်ခဲ့ကြောင်းအဲ့ဒီစီမံကိန်းမှာရန်ကုန်မြို့ရဲ့ရင်သွားလာမှုနဲ့ရင်းစည်းစင်းမှုအတွက်စီမံခန့်ခွဲခြင်းနဲ့လိလာဆန်းစစ်ခြင်းအတွက်စွမ်းဆောင်ရည်မြင့်တင်ခြင်းဤပညာနဲ့ဖြည့်ရှင်းနည်းများမျှဝေခြင်းပြည်သူလူထုကိုအသိပညာပေးခြင်းတွေပါဝင်တာဖြစ်ပါတယ်။အဲ့ဒီစီမံကိန်းအတွက် Pilot Project အနေနဲ့တောင်မွေနဲ့သင်္ကန်းကျွန်းမြို့နယ်တွေကိုအစီအစဉ်ရေးဆွဲထားပြီးအဲ့ဒီမြို့နယ်နှစ်ခုရဲ့အကြောင်းတွေမှာပညာပေးအစီအစဉ်တွေပြုလုပ်မယ်လို့သိရပါတယ်။ဒါအပြင်ပြည်သူတွေကိုရေကြောပေးဆုမှုနဲ့ပတ်သက်ပြီးပညာပေးအစီအစဉ်တွေပြုလုပ်ပေးမှာဖြစ်ပြီးရေဒီယိုကနေအတန်လွင့်ပညာပေးမှု10မိနစ်အကြိမ်200နဲ့မိနစ်30အတန်လွင့်အစီအစဉ်15ချိန်ကိုလည်းပြုလုပ်မှာဖြစ်ပါတယ်။